လူပြိုဖျားဘာကြောင့်မရှိရလဲလောကမှာတမ္မာတန်ဗုဒ္ဓဖျားရှင်တွေမရေမတွဲ့နိုင်အောင်အသင်္ချေအနန္တများစွာပွင့်တော်မူခဲ့ကြပါတယ်။နောက်လည်းမရေမတွဲ့နိုင်အောင်အသင်္ချေအနန္တများစွာပွင့်တော်မူကြအောင်ပါပဲဖြစ်ပါရှင်။ပွင့်လက်တဲ့တမ္မာတန်ဗုဒ္ဓဖျားရှင်တွေတဲမှာလူပြိုဖျားတစုမှမပါပါဘူး။ပွင့်ခဲ့ပြီးတော့ဖျားရှင်အားလုံးကအိမ်တော်ရှင်ဖျားတွေကြီးပဲဖြစ်ပါတယ်။လူပြိုဖျားတစုမှမရှိသလိုဖျားအားလုံးကတောထွက်ဖျားတွေကြီးပဲဖြစ်ကြပါတယ်။မင်္ဂလာပါ။ထော့မဂဇင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဘော်ဒီကုတ်ကိုညောင်းတူတူလူပြိုဖျားမရှိညာဆိုရက်စကရက်ထဲမှာပါတဲ့ဖျားဆိုတာတန်ဗုဒ္ဓဖျားကိုပြောတာဖြစ်ပါတယ်။ပြစ်စီကဗုဒ္ဓဖျားမပါပါဘူး။ပြစ်စီကဗုဒ္ဓဖျားကတော့လူပြိုဖျားလည်းရှိပါတယ်။အိမ်နောင်ရှင်ဖျားလည်းရှိပါတယ်။ငယ်ပြူဖျားလည်းရှိတယ်လို့တောထွက်ဖျားလည်းရှိပါတယ်။လူပြိုဖျားဘာကြောင့်မရှိရလဲဆိုတာကျန်းကန်မှာတိုက်ရိုက်ပြသမှထားပေမဲ့ကျန်းကန်တာဒေသနာအမျိုးမျိုးနဲ့ဆက်ဆက်ကြည့်မယ်ဆိုရင်တော့ကျင်းနဲ့လောက်တဲ့အဖြစ်ထွက်လာနိုင်မှာဖြစ်ပါတယ်။အားလုံးသိကြရင်ဗုဒ္ဓဝင်ဒေသနာတော်မှာဖျားရဲ့မွေးရာစာတီးမျိုးခမဲတော်မဲတော်အမည်လူပဝအမည်ကျင်ရတော်တားတော်နန်းဆန်တဲ့တော်ထွက်ချင်းစတဲ့မြတ်စွာဘုရားရဲ့ကိုရေးရာဇဝင်တွေကိုပြည့်ပြည့်စုံနဲ့ဖော်ပြထားပါတယ်။အဲဒီလိုဖော်ပြရခြင်းရဲ့အကြောင်းပြချက်ကဘာလဲဆိုတော့မြတ်စွာဘုရားရှင်ကလူသားစစ်စစ်ဖြစ်တယ်ဆိုတာထင်ရှားစေခြင်းလို့ပါမွေးဖွားရာဇာတိမျိုးကတက္ကတိုင်ကပိလဝုမျိုးခမဲတော်ကသုတ်တော်တနာမင်းကြီးမေတော်ကမဟာမယာဒေဝီလူဘဝအမိကတိတ်တထကျင်ရတော်ကရတော်တရာတားတော်ကရှာဟုလာနန်းဆန်တက်က73နှစ်တောထွက်ကျင်ကအသက်29နှစ်စသဖြင့်လူသားတုံးမှာရှိထိုက်တဲ့ကိုရေးရဆိုရင်ချက်လက်တွေကိုဖော်ပြလိုက်ခြင်းအဖြစ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကလက်တွေဝါလည်းမဟုတ်ဘူးလက်ပြမလည်းမဟုတ်ပါဘူးထာရဖန်ဆင်းရှင်လည်းမဟုတ်ပါလူသားအစ်စ်လူသားဆိုမှလူသားအစ်စ်ဆိုတာကိုတက်တည်ပြပြီးသားဖြစ်ပါတယ်။အဲဒီလိုမှမဟုတ်ရင်ဗုဒ္ဓမပွင့်ခင်ကလူတွေကိုးကွယ်နေကြတဲ့နတ်ဒီဝါတွေ၊တကြားပြမာတွေနဲ့ရောထွေးသွားပြီးဗုဒ္ဓဆိုတာနတ်ဒီဝါတူဦးပဲ၊ပြမာတူဦးပဲလို့လူတွေထင်မှတ်သွားနိုင်ပါတယ်။ဗုဒ္ဓကနတ်ပြမာပဲတဘိုးကြီးမှာပေါ်ဆိုပြီးတော့မြတ်ဗုဒ္ဓရဲ့စွန့်ရည်တက်တည်တွေကိုအထင်မြင်သေးသွားနိုင်တယ်လို့ဗုဒ္ဓကနတ်ပြမာပဲဟောနိုင်မှာပေါ့ဟောအားရှိမှာပေါ့ဆိုပြီးမြတ်ဗုဒ္ဓရဲ့တရားတွေကိုမလေးမစားနဲ့ယုံကြည်မှုကိမဲ့သွားနိုင်ပါတယ်အဲ့လိုဆိုရင်ဗုဒ္ဓဝင်ထွန်းပေါ်ပေါက်လာရခြင်းရဲ့အကျိုးတရားတွေကိုလူသားတွေခံစားခွင့်ရမှာမဟုတ်တော့ပါဘူးဗုဒ္ဓပွင့်ပေါ်လာတာဟာလူသားတွေအတွက်ဘာမှအတိတ်ပဲမရှိတယ်လို့ဖြစ်သွားပါလိမ့်မယ်ယဟန်မပြုတ်ခင်အိမ်တော်ပြုတ်ရဆိုတာလေလူသားတဦးရဲ့လူသားပိသားမှုတဘာဝကိုထုတ်ဖော်ပြသရရောက်ပါတယ်။နမောဆိုရင်နေပြမာမှုအိမ်တော်မပြုတာဘလူးတပတ်မှုအိမ်တော်မပြုတာလို့အထင်လွဲသွားနိုင်ပါတယ်။ဗုဒ္ဓကလူသားအစ်စ်မှုအိမ်တော်ပြုတာပေါ့ခလေးတက်တော်ရလိုက်သေးရဲ့လို့မြတ်ဗုဒ္ဓရဲ့လူသားစစ်မှုပေါ်တန်ပြကင်းသွားပြီဆိုရင်မြတ်ဗုဒ္ဓရဲ့စွန့်ရည်တက်တီတကိုးတွေကိုလည်းအထင်ကြီးလေးစားသွားတယ်လို့မြတ်ဗုဒ္ဓဟောကြားတဲ့တရားဒေသနာတော်တွေကိုလည်းယုံကြည်လက်ခံသွားပါတယ်။လူသားစစ်စစ်ဖြစ်ကြောင်းပြသနိုင်ခြင်းဆိုတဲ့အချက်ကလူပြိုဖျားမရှိရခြင်းရဲ့ပထမအကြောင်းဖြစ်ပါတယ်။ဖျားဖြစ်လို့သူတိုင်းဖြည့်ခြင်းရမယ့်ပါရမီ၁၀ပါးထဲမှာလက်ခံမှာပါရမီဆိုတာတစ်ခုပါဝင်ပါ။ကာမဂုဏ်အာယုန်တွေကနေရုံးထွက်ပြီးတော့တရားအာယုန်နဲ့မှုလျော်တာ၊ကိလေသာကိုစွန့်ခွာပြီးတော့ဘာဝနာဌာနမှာပျော်ပိုက်တာ၊လူရဲ့မြို့ရွာကိုကြောခိုင်းပြီးတော့တောရဲ့တောင်မြိုင်မှာဂိမ်းအောင်ခြင်းကိုလက်ခံမှာပါရမီလို့ခေါ်ပါတယ်။လူရင်းကတော့လက်ခံမှာပါရမီဆိုတာအနောက်ဘက်တွေကိုစွန့်ခွာပြီးတော့တောထွက်ခြင်းပဲဖြစ်ပါတယ်။ပါရမီ၁၀ပါးအပြား30ဆိုတဲ့အတိုင်းပါရမီတစ်ခုတစ်ခုမှာမူလပါရမီ၊ဥပပါရမီ၊ပရမတ္ထပါရမီလို့၃မျိုးစီကွဲသွားပါတယ်။မြန်မာလိုပြောရရင်တော့မူလပါရမီဆိုတာရိုးရိုးပါရမီ၊ဥပပါရမီဆိုတာကတော့အင်္ဂါစွန့်ပါရမီ၊ပရမတ္ထပါရမီဆိုတာကတော့သက်စွန့်ပါရမီဖြစ်ပါတယ်။နတ်ခံမှာပါရမီဖြည့်ခြင်းတဲ့နေရာမှာလည်းရိုးရိုးနတ်ခံမှာပါရမီအင်္ဂါစွန့်နတ်ခံမှာပါရမီအသက်စွန့်နတ်ခံမှာပါရမီလို့၃မျိုးရှိပါသေးတယ်။တွေ့တာဆွဲမဲ့စရာကာမကောအနောက်ဘက်အထူးအထွေမရှိဘဲနဲ့စွန့်လို့တောထွက်တာကိုရိုးရိုးနတ်ခံမှာပါရမီလို့ခေါ်ပါတယ်။လွယ်လွယ်နဲ့စွန့်လို့နိုင်လို့ပါ။ကိုယ်ခန္ဓာရဲ့အင်္ဂါစိတ်ပိုင်းတွေနဲ့အလားတူတူတဲ့မိဘဆွေမျိုးညီကိုမောင်နှမအိုးအိမ်တိုက်တာယတနာရွှေငွေတိုင်းပြည်ထိနေစားတဲ့ပိုင်ဆိုင်မှုအရရက်ကိုဆွဲမဲ့တွေမကြီးမကပ်ဘဲနဲ့စွန့်လို့တောထွက်တာကိုတော့အင်္ဂါစွန့်နတ်ခံမှာပါရမီလို့ခေါ်ပါတယ်။ခက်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 စွန့်လို့ရလို့ပါ။ကိုယ်အသက်နဲ့ဥပမာတူတဲ့ကိုယ်အသက်နဲ့ထက်တူထက်မြညနိုးဆုံမဲ့နှစ်သက်ချစ်ခင်ရတဲ့ဇနီးမယားသမီးသားကိုတန်ရောစင်ကြိုးရိုက်ဖြဲချိုးပြီးတော့
ငါကွယ်ကင်းစွာဆွန့်လွတ်တော်ထွက်တာကိုတော့အသက်ဆုံးနက္ခမပါရမီလို့ခေါ်ပါတယ်။အသက်ဆုံးရတယ်လို့မျိုးအလွန်ကိုခက်ခဲခက်ခဲကြီးဆွန့်လွတ်ရလို့ပါ။ဖျားလောင်းတော်တိုင်းအသက်ဆုံးနက္ခမပါရမီလို့ခေါ်တဲ့ပရမတ္ထနက္ခမပါရမီကိုမပြည့်မနေဖြည့်ကျင်ရပါတယ်။အသက်နဲ့တူတဲ့ဇနီးမယားသမီးသားကိုဆွန့်လွတ်နိုင်မှုအတွက်ဆွန့်ပစ္စယာမယားဆွန့်ပစ္စယာသားရှိကိုရှိရပါမယ်။ဆွန့်ပစ္
ပြီးတော့တော်ထွန်းနိုင်တဲ့ဆွေခုံပုတ်ကတလောကလုံးရဲ့ယုံကြည်အားထားစရာဖျားတစုမှာရှိတဲ့ရှိတိုက်တဲ့ခုံပုတ်တစ်ခုပါအဲ့ဒီခုံပုတ်ပြည်စုံဖို့အတွက်အိမ်နာပြူတာတာတူမွေးဖွာတာကဖျားပြင်းမဲ့ဖျားလောင်းတော်တိုင်းရဲ့တမဲတာတဘာဝလိုလိုဖြစ်နေရပါတယ်ပရမထနက်ခင်မှာပါရမီဖြည့်ကျင်ကြောင်းပြာတာနိုင်ခြင်းဆွေချက်ကဖျားလူပြိုမရှိရခြင်းရဲ့ဒုတိယအကြောင်းရင်းတစ်ခုပဲဖြစ်ပါတယ
ကျွန်တော်တို့ရဲ့ကမ္ဘာကိုချမ်းသာတဲ့လမ်းကိုရှောင်ကျင်ပြီးတော့အလဲလန်းကနေရှောင်နိုင်ရမယ်လို့ဟောကြားထားပါတယ်။အစွန်လန်းနှစ်ခုကတော့ကမ္ဘာကိုချမ်းသာကိုညီကက်စွာခံစားတဲ့လမ်းနဲ့ခန္ဓာကိုယ်စင်းရအောင်ညှင်းဆဲစွာကျင့်ကြံတဲ့လမ်းလိုပဲဖြစ်ပါတယ်။ပထမအစွန်လန်းဖြစ်တဲ့ကမ္ဘာကိုချမ်းသာကိုညီကက်စွာခံစားတဲ့လမ်းကိုရှောင်ညံ့နေတာမန်လူတွေရဲ့အကျင့်ကိလေသာထူပြောသူတွ
ပြောနဲ့တော်တွေရဟန်းပြုပြီးတော့ဖျားဖြစ်ခဲ့တာဆိုရင်သူမခန်းစားဘူးတိုင်းအပြည့်လျှောက်ပြောနေရပဲသူမခန်းစားရတိုင်းကာမကုံစီစဉ်ကိုကဲ့ရဲ့ရှုံချနေရပဲကာမကုံချမ်းသာရဲ့ပြည့်ကိုသူဘလောက်နားလဲလို့လဲကာမကုံစီစဉ်ရဲ့စိုးကျိုးကိုသူဘလောက်သဘောပေါက်လို့လဲလို့ညာနုံနဲ့သူတွေတကယ်ညာနဲ့သူတွေရဲ့အပြည့်ထောက်ပြစရာဖြစ်နေပါလိမ့်မယ်အပြည့်ထောက်ပြပြီးတော့မယုံမကြည်ဖြစ်နေတဲ့အ
จะอารมณ์มีปีนี้ที่เนี่ยซีซันแข่งซาบีมาตัวถอยลากันอ่ะสิโร่โอ้กามกงซีซันกูตัวถอยจะอ่ะตัวแข่งซาบีบีเป้กามกงซีซันเอ็ปเจกูตัวเด็กเกมีลูกตาตัวถอยเข้าบ่กามกงเช่นตาแข่งซาเอ็ปเลวเน่แต่เดียก็ไม่เลวหนามบูซ่าตัวเด็กเกตีลูกตาอะไรก็นั่งกูส่งลูกเข้าบ่ลูกยังสอบพิจารณาสักการะกูเลือดวิกาปักพวาลาสักการะเมย์ยังจีตัวเองตัวจ้าไป จีเจแค่นั้นเองกามกงซีเซนวีส่งลูกเข้าตัวก้ากามกงซีเซนส่งลูกเต็มจังหอบอยู่แล้วก็แต่พอที่อันนี้เลือดวีแต่เธอได้จ่ายเอ็ดวีน่าจะอยากดูผู้เล่นแข่งจีนในนี้เป็นไรน่าจินตงบุเล่ไม่แค่เขารับเอาจ้าสุยเล่นแข่งไรน่าตัวนี้เนี่ยกามกงเช่นนั้นเธอสาบังมีอาจว่าไม่น่าเชื่อตาอ่ะตาลงกามยาเจนี่เป็นเช่นนั้นกูเลือดกูแข่งสากุยยาสีตัวเบาะกามกงแข่งใจเล่นก็ นี่เป็นกูไม่ยอมสิไหนเนี่ยส่งเรื่องจังพี่จังแล้วจีบยาตาในจีนสวยเจ้าก็รูปอยู่พยายามไม่ใช่อาจีแต่ที่อาจจะยังเป็นพี่ในบ้านกามกงเช่นตาสุราเรียกชูดังกาจีนตาแม่กามูยงเนี่ยเนี่ยรู้สุยาเป็นเมย์แกมาติดสาชูดังกาจีนอ่ะกูดูพงแกชิมาแข่งสากุญชาลาบังกูดูพงแกอันนี้เองเอซินี่เนี่ยกามกงเช่นนารีลาเป้แข่งสากุญชาบ้านกูดูพงแกอาชิมา เอซิมีเนตแทนใจกามกงเช่นนารีกูแข่งสากุญชาลาบังไทยกามาตัวก้าตัวยีเรกันนี่เสียอยู่ทะเลยัดดีละคลิงเอโกมหากิสนาเทนแอนเนลโรมหากิสนากาที่คลิงเอมากามกงเช่นนาแข่งสาไทยเดกูดูพงแกปาลามาปาบุลาสุราเอบีเนตโกเนติชิบิโรปาเมเลติโยจักตัวพิกาจะไปยินเต้าแทนตาพี่เนมวยซาโปปูบิโรมูเกบุบารีเยสอบยาอัลลังโนกา แต่ว่าอารมณ์ผิวดาเร่กูตัวกามูอารมณ์บางเท่าเอซาบางมีอาจว่าตาลงเนี่ยกูตัวถูกเรียกผิวทารามูกามกงเช่นนั้นกูเส้นใจมีโซเอเทเจนเอจ้าโซแข่งสาไลจินอาพีลิวดาตัวเย่คงบอกผิววาจิงกูแต่ตีทุบีดาเพียตัวไปกูตัวพงแกหาเงินไม่ใช่อ่ะพี่สงจังพี่ตาในจินสุดเอเจก้าพยายามรีบอยู่ไม่ใช่อาจิงเอสตูดาจ่ายเงินเพียไป ประเดี๋ยวมีอะไรอีกเช่นลีเจก้าในมูนาอันนี้เนี่ยที่ก้าจะลาเรโก้ไปช่วยเธอไปอยู่แบบยาปีแก่เพียไปเอ็กซ์ตินเซ่ไปตัวเรื่องยาลีโก้อารมณ์เมตโตจะไม่รู้มีอะไรไหมเอ็งต้องได้ยิ่งช่วยปีแก่จ่ายด้วยอารมณ์กูเจสุดจะมาเลยเซเว่นสาวไปยานีเพื่อตัวเราเรโก้จะมาเรียกทอมเกสเซนฮิวจูชนะเนี่ยเพื่อสวบปิชมาเมียนเบียดเซเป็นยามโลสักครั้งลีเนี่ยไล่แอนฟอลล์ไปรับปีแก่จ้าวเอาเช่น